ဘဝတဏအဆုံးမတတ်နိုင်သေးတဲ့မြတ်တန်တရားထဲမှာဘုန်းကြီးတို့တွေဟာလဲနေကြအောင်ပါပဲလဲရာမဘလောက်ကြောက်စရာကောင်းအောင်လဲတယ်လဲဆိုတာကိုယ့်အကူနော်ဘဝတွေမှတ်မိနေမယ်ဆိုလို့ရှိရင်နော်လူတွေဟာဘဝကိုစိတ်ပြက်လာကြမှာပဲဘဝဟာဒုက္ခတွေအမတန်မှခံရလို့သေခြင်းဆင်းရဲဆိုတဲ့ဒုက္ခခံလဲရတဲ့အခါမှာလူတွေဟာမေ့သွားလိုက်တဲ့အတွက်ကြောင့်ပျော်နိုင်တာပေါ့လေပျော်နိုင်တာဒုက္ခကိုမေ့လို့ရတယ်မေ့သွားလို့ပျော်တာအကယ်၍သာဒုက္ခတွေဟာတယ်လီဗီရှင်းထဲမှာပေါ်နေတယ်လို့တစင်တတိုက်ကြီးသာပေါ်ပြီးတော့ဘယ်တော့မှမပြောက်ဘူးဆိုရင်လူတွေဘလောက်ကြောက်ကြလဲကဲဘုန်းကြီးတို့ကိုယ့်ဘဝကိုမသိနိုင်လို့ရှိရင်မြတ်စွာဘုရားလက်ထက်ကဘိက္ခုနီမလေးတယောက်ရဲ့ဘဝကိုကြည့်ကြည့်အောင်ကိုယ့်ဘဝတော့ကိုယ်မသိနိုင်ကြသေးဘူးအေးဘိက္ခုနီမလေးရဲ့ဘဝကိုကြည့်မယ်ဆိုရင်သူ့ဘဝဇာလန်းလေးကဘယ်လိုစလိုက်တာတော့လို့ဆိုသူဟာတန်တရားအစမထင်တန်တရားတစ်ခွင်ကစပြီးတော့သူဟာတတ္တဝါတူအနေနဲ့ကမ္ဘာမှာလောကမှာပေါ်ထွန်းလာတာပဲသို့တော့သူ့ဘဝကိုစပြီးတော့သိရှိရတဲ့အချိန်ဟာအနေအထားတစ်ခုဟာအမတန်မှတုန်လှုပ်เสียကောင်းတယ်ပေါ့မြတ်စွာဘုရားသခင်ကိုရောမြတ်ကရာဇဂိုမြို့မှာဝေလူဝင်ကျောင်းတော်ကြီးမှာသတင်းသုံးတယ်။နောက်တစ်ပိုင်းမှာထုံးစံအတိုင်းရာဇဂိုမြို့ရဲဆွမ်းခံကြွတယ်။မြို့ရဲရွာရဲသွားလို့ရှိရင်ဝက်တိကျက်တိတွက်မှာပေါ့။ဒါကတော့နော်။အဲ့ဒီမှာဆွမ်းခံကြွတဲ့အခါမှာဆွမ်းခံလမ်းမှာဝက်မတစ်ကောင်ကိုဘုရားရှိခိုးဖြတ်သွားတာကိုမြတ်စွာဘုရားမြင်လိုက်တယ်။အဲ့ဒီဝက်မကိုကြည့်ပြီးတော့ဝက်မမြင်လိုက်တာနဲ့မြတ်စွာဘုရားကသူသိတာမဟုတ်ဘူးဒီဝက်မလေးကိုကြည့်လိုက်တာကြည့်လိုက်ပြီးတဲ့အခါကျတော့ပုပ္ပေနိဝါဒနုတ္တိအဘိညာဉ်ဖျားဆိုတာကိုသိချင်ချက်ချင်းဝင်စားလို့ရတယ်စွမ်းရည်တတိကအမတန်ထက်တယ်ဝက်မကိုမြင်လိုက်တာနဲ့တပြိုင်နက်ဒီဝက်မကဘယ်ကလာတာတုံးလို့ဆိုတာကောက်ကြည့်တယ်ချက်ချင်းကြည့်လိုက်တဲ့အခါကျတော့မြတ်စွာဘုရားရဲ့အသိဉာဏ်ထဲမှာအမတန်မှထူးခြားတဲ့သူ့ရဲ့ဘဝဖြစ်စဉ်တွေဟာတတိတန်းကြီးပေါ်လာတယ်။ဒါကြောင့်မို့လို့ဝက်မလေးကိုမြင်လိုက်တဲ့အခါမှာမြတ်စွာဘုရားကပြုံးမိသူ့ရဲ့ဘဝဖြစ်စဉ်တွေကိုကြည့်လိုက်တော့ပြုံးတာဘဝဆိုတာတစ်ခုနဲ့တစ်ခုမတူဘူးထူးထူးခြားခြားဘဝတွေဟာအမတန်မှကြောက်စရာလည်းကောင်းတယ်စိတ်ပြည့်စရာလည်းကောင်းတယ်အဲ့ဒီဝက်မလေးဘဝဝက်မကိုမြင်ပြီးတော့မြတ်စွာဘုရားကပြုံးလိုက်တော့ရှင်အာနန္ဒာကမေးတယ်ရှင်ဘုရားဘာကြောင့်ပြုံးတာတော့ဘုရားလို့ဆိုတော့ဒီနေရာမှာမြတ်စွာဘုရားကပြုံးတာဆိုတာဘုရားကရှေ့ကသွားနေတာရှင်အာနန္ဒာကနောက်ကလိုက်တာဘုရားပြုံးတာဘယ်လိုသိတုံးလို့စဉ်းစားမိကြလိမ့်မယ်မြတ်စွာဘုရားဆိုတာအမှန်တမ်းပြုံးခဲ့တယ်ပြုံးလိုက်ပြီဆိုလို့ရှိရင်လေမြတ်စွာဘုရားရဲ့သွားတော်တွေဆွဲတော်တွေဆိုတာအမှန်တမ်းဖွေးစွတ်နေဖြူဖွေးတာပြုတ်လိုက်လို့သွားပြားလေးပေါ်လိုက်တာနဲ့တပြိုင်နက်ဝင်းငနဲ့လက်ခနဲ့ဖြစ်သွားတာနော်ဝင်းငနဲ့လက်ခနဲ့ဖြစ်သွားတယ်နောက်ကလိုက်တဲ့ရှင်အနန္ဒာကအဲ့ဒီဝင်းငနဲ့လက်ခနဲ့ဖြစ်သွားတာမြင်လိုက်လို့မြတ်စွာဘုရားပြုံးတယ်ဆိုတာသိလိုက်တာရှင်ဘုရားဘာကြောင့်ပြုံးတာတော့လို့ဆိုတော့အာနန္ဒာဝက်မလေးမြင်လိုက်လားလို့ဆိုမြင်လိုက်ပါတယ်ဗျာအေးအဲ့ဒီဝက်မဟာတဲ့ကကုတန္တမြတ်စွာဘုရားလက်ထက်အခါကာလတော့ကသူဟာကြက်မလေးတစ်ကောင်ဖြစ်ခဲ့တယ်ဝတ္တုကြက်တို့နီးတယ်နော်ဟင်အိုနာမှာတော်နီးတဲ့အကောင်လေးအဲ့တော့သူကကြက်မလေးဖြစ်တဲ့အချိန်မှာယဟန်တော်တွေဆွမ်းစားတဲ့ဇယအနီးပေါ့ဆွမ်းစားတယ်ဆိုတဲ့နေရာမှာအခုခေတ်နဲ့တွက်လို့တော့မရဘူးရဟန်းတော်တွေကတောရအကြောင်းမှာသတင်းသုံးကြတာဆိုတော့မြို့ထဲမှာဆုံးခံပြီးလို့ရှိရင်ဒီဆုံးနေဟင်းတွေကိုတည်ပြီးတော့တောတဲ့ထီအောင်သွားရမယ်ဆိုရင်တော်ဝေးတယ်အဲ့ဒါကြောင့်မို့လို့ဆုံးခံပြီးလို့ရှိရင်
အဲ့ဒီတော့ကမြို့တဲတို့မြို့အပြင်ဝါတို့ဇေယျလေးတွေဆောက်ထားတာရှိတယ်ကုသိုလ်လိုချင်တဲ့ပုဂ္ဂိုလ်တွေကရေအိုးလေးတွေတည်ထားတာရှိတယ်ရဟန်းတော်တွေကဆုံးခံပြီးလို့ရှိရင်ကိုစားလောက်ပြီဆိုရင်အဲ့လိုဇေယျမျိုးကိုသွားပြီးတော့ဆုံးဖုံးပေးကြတယ်အဲ့ဒီဆုံးဖုံးပေးရင်ကိုရောတပါးကနေ့စဉ်အဲ့ဒီမှာဆုံးဖုံးပေးပြီးတဲ့အခါကျတော့သူကကမ္မထမ်းတန်ပေါက်ကလေးတွေရွတ်တယ်နဲ့တူပါတယ်ဝိပဿနာကမ္မထမ်းနဲ့ပတ်သက်ပြီးတော့ကမ္မထမ်းတန်ပေါက်လေးတွေတာဝေကဖြစ်ဖွယ်ရာလေးတွေရွတ်တော့အဲ့ဒီဆုံးစားတဲ့ဇေယျနားမှာကျက်စားနေတဲ့ကျက်မတကောင်ကယဟန်ရွတ်တဲ့အတန်လေးကိုသူကြားတယ်ကြားတဲ့အခါမှာသူ့စိတ်ထဲမှာအကောင်းဆိုးအကြောင်းအကျိုးနားမလဲပြီမဲ့လို့တတ္တဝါဆိုတာလည်းပဲနားမလဲပြီမဲ့လို့စိတ်ထဲမှာကျင်တူးမှုဆိုတာဖြစ်တတ်တယ်ပေါ့တရားတန်ကိုကြားပြီးတော့စိတ်ထဲကကျင်တူးမိတယ်သူကအဲ့ဒါလို့ကျင်တူးနေတဲ့အချိန်မှာသူ့ဘဝဘလောက်ကန်ဆိုးလို့ဆိုကောင်းကင်ကနေပြီးတော့တိတ်ငှက်တကောင်ကနေထိုးဆင်လာပြီးတော့သူ့ကိုတုတ်ချီပြီးတော့သွားတယ်အဲ့ဒါနဲ့ဒီကျက်မတကောင်ဟာတေဆုံးသွားရပြန်တယ်ပေါ့နော်ကောင်းတဲ့အာယုံလေးနဲ့တေသွားတာအဲ့ဒါလို့တေသွားတဲ့အခါမှာသူဘယ်သွားဖြစ်တုံးလို့ဆိုတရားသံလေးကိုကြားပြီးတော့တေသည့်အတွက်ကြောင့်မင်းသမီးဘဝလူဘဝရောက်သွားပြီးတော့ဥပ္ပရိဆိုတဲ့မင်းသမီးလေးသွားဖြစ်တယ်အဲ့ဒီမင်းသမီးဘဝမှာသူကတန်ဝေကတွေရပြီးတော့ပရပိုက်မှာပေါ့ဝတ်ပြီးတဲ့အခါမှာသူအိမ်သာတက်ရင်ကနေပြီးတော့ရှေးတုန်းကအိမ်သာခုခေတ်ကလူတွေတော့ toilet ဆိုရေခံထားတော့ဘာမှမမြင်အောင်ဘုံဘုံတို့ငယ်တုန်းကတော့အဲ့ဒီလိုအိမ်သာတွေတက်ခဲ့ရဘူးတယ်ပေါ့အဲ့လိုအိမ်သာမျိုးတွေတက်ခဲ့ရလို့ရှိရင်အိုးမစင်တုံးဘုတ်ခနဲ့ကြားသွားရင်အောက်ကလောက်တွေကစားကြတာဝိုင်းပြီးတော့အဲ့ဒီမြင်ခွင်းကိုခုခေတ်လူတွေမြင်ဘူးချင်မှမြင်ဘူးပါဘုန်းကြီးတို့ငယ်ငယ်တော့ကတော့ခဏခဏမြင်ရတယ်အဲ့ဒီမြင်ခွင်းကလူရဲ့မစင်တုံးကြားလိုက်လို့ရှိရင်အောက်ကကောင်တွေကရွာနဲ့အကုန်လုံးခဏလေးတွေပဲပျောက်သွားတာအဲ့ဒါဟာကြီးမားတဲ့အခွင့်အရေးကြီးတစ်ခုခုခေတ်လူတွေလက်လွတ်ဆုံးရှုံးနေကြတယ်အဲ့ဒီဥပ္ပရိဆိုတဲ့မင်းသမီးလေးဟာပရပိုက်မှာဝတ်ပြီးတော့အိမ်သာတက်ရင်ကနေပြီးတော့မစင်တုံးကိုပိုးကောင်တွေစားတောက်တာကိုကြည့်ပြီးတော့ပုလူဝကတင်ညာလို့ဆိုတယ်အတုပကမ္မထန်တစ်ခုသူပွားရဗျာမာယာဆိုရင်မှလည်းရှိတယ်လေဗျာမာယာဆိုရင်မှလူတော်ကတငယ်ချင်းထမရဲ့တူကဘယင်းရဲ့အမတ်ကြီးဖြစ်တယ်တူကတော့ဘုန်းကြီးဝတ်သွားတယ်အဲ့ဒီအမတ်ကတငယ်ချင်းဘုန်းကြီးဝတ်တဲ့ကိုရောစီရောက်တဲ့အခါကျပြောအရှင်ဘုရားလည်းတပည့်တော်လို့လူဘွားနေရင်တော့အမတ်တော်ဖြစ်မှာပဲလို့ဆိုတော့အဲ့ဒီဆရာတော်ကြီးကပြောတော့နှစ်အမတ်စီးစိမ်လောက်တော့ငါကအိမ်သာတစ်ခါတက်လောက်ရတဲ့ကုသိုလ်လောက်တန်ဖိုးမထားဘူးလို့ပြောတယ်နော်အိမ်သာတစ်ခါတက်လို့ရတဲ့ကုသိုလ်လောက်တန်ဖိုးမထားဘူးတဲ့နှစ်အမတ်စီးစိမ်လောက်ကတော့ဆိုတာအိမ်သာတစ်ခါတက်ပြီဆိုလို့ရှိရင် तू အတုပတင်ညာခန္ဓာကိုယ်ရဲ့ဒီအညစ်အကြေးတွေကိုဆင်ញင်စဉ်းစားမိတာတို့ပိုးကောင်တွေမြင်တဲ့အခါကျလို့ရှိရင်ပုလူဝကတင်ညာခန္ဓာကိုယ်ကြီးတစ်ခုလုံးဟာလည်းပဲနောက်ဆုံးကြလို့ရှိရင်တည်သွားတဲ့အခါမှာပိုးကောင်တွေစားတော့ပြီးခုလိုဖြစ်မှာပဲလို့ဆိုရဲအတုကအမှတ်တင်ညာပွားများအထောက်ဆိုလိုတာပေါ့ကမ္မထန်တစ်ခုကမ္မထန်အာယုံတစ်ခုပဲအဲ့ဒီကမ္မထအာယုံကိုပွားများအထောက်လို့သူပထမဇန်ရသွားတယ်ကမ္မထကျင့်စဉ်နဲ့ပထမဇန်ရရှင်စရာကောင်းတဲ့ကမ္မထဖြစ်သည့်အတွက်ကြောင့်အတွေးမပါပဲနဲ့ဒီကမ္မထဒီတမာတိကမရတည်နိုင်ဘူးဒါကြောင့်မို့ဝိတက်နဲ့အမြဲတမ်းရှင်တွဲနေရပထမဇန်တဲ့ပို့ပြီးတော့တက်လို့မရဘူးတဲ့ဒါကြောင့်မို့အဘိဓမ္မာသင်မှုတဲ့ပုဂ္ဂိုလ်တွေသိလိုက်ပဲအတုပကမ္မထပွားလို့ရှိရင်ပထမဇန်ပဲရတယ်ဆိုတာဘာဖြစ်လို့လဲဆိုရင်ဝိတက်ဆိုတဲ့အတွေးလေးပါမှသူက
အမတမဆက်ဆုပ်เสียကောင်းတဲ့အာယုံပေါ်မှာစိတ်ကလေးကရပ်တည်နိုင်တယ်ပေါ့ပရမဇာရတဲ့အခါမှာတစ်သလုံးစံချမ်းသာခံစားပြီးတော့နောက်ဆုံးတည်တဲ့အခါကျတော့ဘယ်ရောက်သွားတော့ဆိုပြမပြေမှာရောက်သွားတယ်သူဒီကျက်ဘဝကနေမင်းသမီးဘဝမှာဆံရပြီးတော့ပြမပြေမှာဖြစ်သွားတယ်ဟောပြမပြေရောက်သွားတယ်အဲ့ဒီပြမပြေရောက်ပြီးတဲ့အခါမှာပြမပြေကတက်တန်းကုံလို့တန်တရားတဲ့သူပြန်ရောက်လာပြန်လူဘဝပြန်ရောက်လာတယ်လူဘဝပြန်ရောက်လာပြီးတော့အခုရာဇဂိုပြေလာပြီးတော့လမ်းဘေးမှာဝက်မလေးပြန်ဖြစ်နေပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ကိုစတွေးတာကကုသန္တမြတ်စွာဘုရားလက်ထက်တုန်းကအဲ့ဒီမတိုင်ခင်ကလူပေါ့လူဘဝကနေပြီးတော့ကျမဘဝကနေပြီးတော့မင်းသမီးဘဝပထမဇန်ရတဲ့အခါပြမဖြစ်ပြမသေးတဲ့အခါကျတော့တက်တန်းကုန်တဲ့အခါကျတော့ဈာထဲမှာဘဝတစ်ခုဖြစ်ပြီးတဲ့အခါမှာအခုဝက်မဘဝရောက်သွားတယ်အဲ့ဒါကိုကြည့်ပြီးတော့မြန်မာစကားပုံမှာပြောကြတာလေပြမပြေမှာတဝင်းဝင်းဝက်စချင်းမှာတရှုပ်ရှုပ်ဆိုပြမဖြစ်တုန်းကတော့ကိန်းကြီးခန်းကြီးနဲ့နော်တင်းတော့တင်းတယ်ဝက်ဖြစ်တော့လေလူတကာစွန့်ထားတဲ့မစင်တွေလိုက်စားနေတဲ့အဆင့်ရောက်သွားတာပေါ့အဲ့တော့ကိုယ့်ကိုယ်ဘာမှအထင်ကြီးစရာမရှိဘူးဘဝတဏှာရှိနေလို့ရှိရင်ဒီအခြေအနေမျိုးကအလွယ်လေးရောက်သွားမှာပဲနော်အလွယ်လေးရောက်သွားမှာဘဝတဏှာမကင်းသေးတဲ့ပုဂ္ဂိုလ်တွေဟာဒီအခြေအနေမျိုးလွယ်လွယ်လေးရောက်တယ်ဆိုတာကိုတတိထားဖို့မြတ်စွာဘုရားသခင်ကိုရောမြတ်ကတတိပေးတယ်ကိုယ်မျက်စိအောက်မှာမြင်ကွင်းတွေဟာအမျိုးမျိုးရှိကောင်းတာမြင်ဆိုးတာမြင်ကောင်းတာမြင်လို့ရှင်လဲတို့ဒီဘဝမျိုးတွေကြုံခဲ့လှလေပြီအဆိုးတွေမြင်လို့ရှင်လဲတို့ဒီဘဝမျိုးတွေရောက်ခဲ့လှလေပြီလို့အဲ့လိုသာနှလုံးသွင်းပါတဲ့နော်ကျက်တွေကျိုးနဲ့ခြီးပြီးတော့စုခြီးပြီးတော့မော်တော်ဆိုင်ကနောက်ကဆွဲသွားတာတို့စပိတ်နောက်ကတင်သွားတာတို့တွေ့ရင်တို့လည်းဒီလိုဆွဲခံခဲ့ရတဲ့ဘဝတွေအများကြီးပဲလို့လားအောင်းမေးပြီတော့ဝက်တွေကျုံနဲ့တုပ်ပြီးတော့ခေါ်သွားတဲ့အခါမှာအေးတို့လည်းဒီလိုဘဝမျိုးရုပ်ခိုင်းလှလေပြီလို့ဒီလိုအောင်းမေးပါတဲ့အယုတ်ဆိုးကြီးတန်တဲ့လူတွေ့လို့ရှင်တယ်ဟောငါလည်းသူ့လိုဖြစ်ခဲ့ဘူးလားလေပြီချောမောလှပတဲ့လူတွေ့ရင်လည်းငါလည်းဒီလိုချောခဲ့တာပဲလို့အဲ့ဒါဘဝတန်တရားဆိုတာဒီလိုပဲမြတ်စွာဘုရားကတန်တရားကြီးဆိုတာညီငွေဖို့ကောင်းတယ်လို့မခံစားဘူးတာဆိုအမတမရှားနေပြီပေါ့သို့တော့ဘဝတဏှာဆိုတာစံငံရည်တောက်ထားလို့ပဲတောက်ပြီးရင်တောက်ချင်းရင်တောက်ပြီးရင်တောက်ချင်းရင်အငတ်မပြေဘူးပေါ့အေးဒါကြောင့်မို့လို့အခုဒီအမျိုးသမီးလေးရဲ့ဘဝကိုပဲကြည့်ပြမပြေမှာတဝင်းဝင်းဖြစ်ပြီးတော့ပြမကတော့တန်းပြီးတော့ဝက်မဖြစ်ဘူးဆိုတာတော့မှတ်ထားဖို့လိုအပ်တာပေါ့ဘာဖြစ်လို့လဲဆိုတော့သူကုသိုလ်ကံကအမတမကြီးတယ်သမထကုသိုလ်ကံဆိုတာစွမ်းအားထက်တယ်ဒါကြောင့်ပြမပြေကတန်းပြီးတော့တရိษံလည်းမဖြစ်ဘူးငရဲလည်းမကြဘူးအပယ်လေးဖို့မရောက်နိုင်ဘူးပေါ့ဂျားထဲမှာလူဖြစ်စေနတ်ဖြစ်စေဘဝတစ်ခုခြားပြီးမှသာလေသူကတရိษံတို့ပြိတ္တာတို့အသူရကယ်တို့ငရဲတို့ဆိုတာရောက်တယ်လို့အရှိန်ကအမတန်မှကောင်းတယ်ပေါ့ကုသိုလ်ရဲ့အရှိန်ကဟောအဲ့ဒီလိုဝက်မလေးဖြစ်တဲ့အချိန်ကြတော့မြတ်စွာဘုရားကအာနန္ဒကြည်စံဒီဝက်မလေးဟာဟောဘဝတွေလှမ်းပြီးတော့ကြည့်လိုက်မယ်ဆိုရင်သူဟာပြမပြေကရောက်ခဲ့ဘူးတဲ့အရာဖြစ်တယ်ပေါ့ရောက်ခဲ့ဘူးသူဖြစ်တယ်လို့ဆိုပြီးတော့မြတ်စွာဘုရားခုနတရားကိုဟောတာအေးဘဝတဏှာရှိနေသေးလို့ရှင်နှိမ့်တုံမြင့်တုံတန်တရားကြီးထဲမှာဒီလိုပဲကျင့်လည်ကြရမှာပဲပြမဖြစ်လိုက်အောက်တန်းကြားလိုက်တရိษံဖြစ်လိုက်ငရဲရောက်လိုက်နဲ့တန်တရားထဲမှာစုံကြီးဆန်းကြီးအတိမကျဒီလိုပဲခံစားနေကြရမှာလို့
မြတ်စွာဘုရားဒီလိုဟောတာအဲ့တော့ဒီဝက်မလေးဟာနောက်ကြတဲ့အခါသူ့ဘဝဇလန်းလေးတွေကိုနောက်ဆုံးမှသူကိုယ်တိုင်ပြန်ပြီးတော့ထုတ်ဖော်တဲ့အဆင့်ရောက်လာတန်တရားကိုဒီလိုလဲသွားပြီးတော့ရသော်ဘုရားသခင်ကိုရောမြတ်ကလည်း45ဝါတက်တော်80ပြည့်တဲ့အခါပြိဋိဘံဆံသွားတယ်သူလည်းတန်တရားဆက်ပြီးတော့လဲသွားတယ်ပေါ့သို့တော့သူဟာဘယ်ဘဝမှာသွားအဆုံးသတ်တယ်လဲလို့ဆိုလို့ရှိရင်သီရိလင်္ကာနိုင်ငံဒီကနေ့ခေါ်တယ်သီရိလင်္ကာနိုင်ငံလင်္ကာဒီပလို့ခေါ်တယ်တီဟိုကျွန်းမှာဘေကုဏီမှာဖြစ်တယ်အဲ့ဒီဘေကုဏီမှာဖြစ်တဲ့အချိန်မှာသူ့ဇလန်းသူပြန်ပြောတာအခုမြတ်စွာဘုရားနဲ့တွေးပြီးတော့ဝက်မလေးကနေပြီးသူဘယ်ဖြစ်သွားတယ်ဆိုတာကိုပြန်ပြောတာအဲ့ဒီဝက်မလေးကဘယ်လိုသေးတယ်ဆိုတာတော့မှတ်တမ်းမရှိဘူးသို့တော့ဖြစ်ဖို့ရများတာတော့ဒီဝက်မကတော့ဟင်းအိုးတဲ့ရောက်တာလည်းဖြစ်ကောင်းဖြစ်လိမ့်နော်များတယ်ပေါ့ဟင်းအိုးတဲ့ရောက်ဖို့အဲ့ဒီဝက်မဘဝကသေဆုံးသွားတဲ့အခါသူဘယ်မှာသွားဖြစ်တုံးဆိုကံရဲ့အရှိန်ပဲနော်ဒါတွေကဘဝတဏရဲ့ဥဆောင်မှုကံရဲ့အရှိန်သူလုပ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေရဲ့ယထာကမ္မံကတော်လို့ဆိုတဲ့အတိုင်းကံအားလျော်ဆိုတာလူတွေဟာသွားလာနေကြတန်တရားထဲမှာလဲနေကြသူဘယ်ရောက်တုံဆိုသူ့နာဘူမိဆိုတဲ့အရမှာအဲ့ဒီသူ့နာဘူမိနိုင်ငံကမင်းသမီးသွားဖြစ်ပြန်တယ်ကြည့်ဝက်မကအဲ့ဒီရောက်တော့ပြန်ပြီနော်ဝက်ဖြစ်တုံးကတော့အဲ့ဒါမစင်တုံးနေစားအခုတခါမင်းသမီးဖြစ်တော့စိန်တွဲလဲနဲ့ပေါ့နော်စိန်တွဲလဲရွှေတွဲလဲနဲ့နေပြန်ပြီနန်းတော်ဝရောက်သွားပြန်ပြီတန်တရားထဲမှာအဲ့ဒါလိုပဲသောနာဘုံမိဆိုတာဘယ်မှာလဲလို့ပြောလို့ရှိရင်ဓမ္မလူမျိုးတွေကတော့သောနာဘုံမိဆိုတာတထုံပဲလို့ဒီလိုယူဆဒီသားတချို့ပုဂ္ဂိုလ်တွေအိန္ဒိယဒီထိုင်းတို့ဘာတော့ကလည်းသောနာဘုံမိဆိုတာသူတို့နိုင်ငံအခုကြားဖို့ကြလိမ့်မယ်သောနာဘုံမိဆိုတဲ့လေစိတ်ကြီးတည်ထားတာလေအဲ့တော့သောနာဘုံမိဆိုတာဘယ်နေရာလဲလို့ location သတ်မှတ်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့အမျိုးမျိုးပြောပြီးတော့နေကြတယ်ပေါ့သို့တော်လည်းအိန္ဒိယနိုင်ငံရဲ့အရှေ့ဘက်မှာရှိတဲ့မြန်မာတို့ထိုင်းတို့ဒီနားတဝိုက်ဟာသောနာဘုံမိဖြစ်နိုင်ဖြစ်တာတော့သိချတယ်ဘာလို့လဲဆိုတော့အိန္ဒိယနိုင်ငံဩရိတပြည်နယ်ကနေရှစ်တဲ့တဲ့ကိုကြည့်လိုက်လို့ရှိရင်ဒီမော်လမြိုင်တို့ဘာတို့နေရာမှာသွားကြဒါကြောင့်မလို့ဘုန်းကြီးတို့ပြည်ဆိုင်ရာထေရဝါဒဘုရားသာသနာပြုတက္ကသိုလ်မှာရှင်သောနာတို့ရှင်ဥဒ္ဒရတို့သာသနာပြုရောက်တဲ့သူဝနာဘုံမိဘယ်မှာလဲဆိုတာနဲ့ပတ်သက်ပြီးတော့သူတေသနာကြံပြုခိုင်းထားတာရှိတယ်ကြံပြုခိုင်းထားတယ်သောနာဘုံမိကဒီအရှိတောင်အာရှကနိုင်ငံတွေထဲမှာထိုင်းကလည်းသူဝနာဘုံမိဟာသူ့နယ်မြေထဲမှာရှိတယ်ပေါ့ဗမာလည်းသူဝနာဘုံမိဟာတထုံပဲလို့ဆိုတာဘယ်ဟာကပို့ပြီးတော့အသိဉာဏ်တည်ရှိတယ်သမိုင်းထောက်ထားတယ်ဘယ်ဟာရှိတယ်ဆိုတာကိုအဲ့ research ဒီသူတေသနာစာအုပ်ထွက်လာရင်တော့အတိအကျသိရမှာပဲဒါအဲ့ဒီသူဝနာဘုံမိမှာလာပြီးတော့သူကမင်းသမီးဖြစ်ပြန်တယ်အဲ့ဒီမင်းသမီးဘဝကတည်တဲ့အခါဘယ်ရောက်သွားပြန်တော့ဆိုအိန္ဒိယပြန်ရောက်သွားပြန်တယ်ဗာရာဏသီကိုပြန်ရောက်သွားပြန်ဟောဗာရာဏသီကဟိုရှိတော့လည်းဗာရာဏသီပဲအခုလည်းဗာရာဏသီပဲအဲ့ဒီဗာရာဏသီကိုပြန်ရောက်သွားပြီးတော့လူဖြစ်ဗာရာဏသီကနေဘယ်ရောက်သွားပြန်တော့ဆိုသုပ္ပါရကဆိုသင်္ဘောစိတ်ရွာသင်္ဘောစိတ်နားမှာရှိတယ်မြို့လေးကိုရောက်သွားအဲ့ဒီသုပ္ပါရကသင်္ဘောစိတ်ကမြင်းကုံတီရဲ့အိမ်မှာသမီးသွားဖြစ်တယ်ပေါ့အဲ့ဒီကတည်တဲ့အခါကျတော့သူဘယ်ရောက်သွားပြန်တော့ဆိုကာဝီရဆိုတဲ့စိတ်ကဒါအိန္ဒိယနိုင်ငံကစိတ်ကမ်းနေပဲကာဝီရဆိုတဲ့စိတ်ကမ်းရောလှေတကြီးရဲ့သမီးသွားဖြစ်ပြန်ဟ
နော်သူ့ဘဝဇာလန်းနေဒါကတော့လူဘဝတွေကြီးပဲသူဆက်ဖြစ်နေအဲ့ဒီကနေပြီးတော့သေသွားတဲ့အခါဘယ်ရောက်သွားပြန်တော့ဆိုခုနကလင်္ကာတိပတီဟိုချောင်းမှာအနုရာဓပူရမြို့ဆိုတာရှိတယ်အဲ့ဒီအနုရာဓပူရမြို့မင်းဆိုးရာစာအိမ်မှာသွားပြီးတော့သမီးဖြစ်ပြန်အဲ့ဒီကသေတဲ့အခါကျတော့တီဟိုချောင်းမှာပဲသူဆက်ဖြစ်ပြန်တယ်အနုရာဓပူရမြို့ရဲ့တောင်ထဲမှာတောင်အရပ်ဘက်မှာရှိတဲ့ဘောက်ကန္တဆိုတဲ့ရွာကြီးတစ်ရွာမှာရှိတယ်အဲ့ဒီဘောက်ကန္တရွာကသူမနာဆိုတဲ့တကြွယ်တယောက်ရဲ့အိမ်မှာသွားပြီးတော့သမီးသွားဖြစ်တယ်သူ့ကိုလည်းပဲမေသူမနာလို့ပဲခေါ်တယ်နော်ဗမာပြည်မှာမေသူမနာဆိုတာဇာလန်းတွေထုတ်ပြီးတော့ဆိုကြငိုကြတဲ့မေသူမနာလားတော့မသိဘူးပေါ့နော်အဲ့ဒီမှာဘောက်ကန္တရွာကသူမနာဆိုတဲ့သူတို့သမီးသွားဖြစ်တော့အဲ့ဒီရွာကဘောက်ကန္တရွာကြီးရွာရှိတဲ့အခါမှာသူ့ဖေကဘယ်ကိုပြောင်းသွားတော့ဆိုဒီကဝါပိတိုင်းနော်မဟာမုနိဆိုတဲ့ရွာကိုပြောင်းပြီးတော့နေတယ်အဲမဟာမုနိရွာကိုပြောင်းပြီးတော့နေတဲ့အခါကျတော့ဒုဋ္ဌဂမဏိမင်းကြီးရဲ့အမတ်ဒုဋ္ဌဂမဏိတို့ဘာလို့ဆိုတာကဒီဟိုနိုင်ငံကနာမည်ကျော်တဲ့ဒီဘုရားသာသနာကိုပြန်ပြီးတော့ဒီဟိုနိုင်ငံမှာစီပင်အောင်လုပ်ခဲ့တဲ့ဘုရင်ကြီးပေါ့အဲ့ဒီဒုဋ္ဌဂမဏိအမတ်ကြီးရဲ့အတိမ်ပရဆိုတဲ့အမတ်ကြီးနဲ့တွေ့ပြီးတော့အမတ်ကြီးကသူ့ကိုလက်ထပ်ယူတယ်နော်သူမနာဆိုတဲ့တထေသမီးတကြွသမီးကိုလက်ထပ်ယူပြီးတော့သူမဟာပုံနာရွာကိုသွားပြီးတော့နေကြထိုင်ကြတယ်အမတ်ကတော်ဖြစ်သွားတယ်ပေါ့နော်အမတ်ကြီးကတော်ဖြစ်သွားပြီးတဲ့အခါမှာကောတိပပ္ပတဆိုတဲ့ဒေသမှာရှိတဲ့ကျောင်းတိုက်ကြီးတစ်ခုအခုသီယိုနိုင်ငံမှာဒီနေရာတွေကဂရိတ်တောင်ရှိသေးတယ်သီယိုကျွန်းမှာအခုစာပေမှာမှတ်တမ်းတင်ထားတဲ့နေရာတွေပုရဏရာဇမဟာဝိဟာရဆိုတဲ့နေရာတွေတော်တော်များများသီဟိုကဂရိတ်ထိရှိတယ်ပေါ့အထက်ကရာတွေကဝတ္ထုဇလန်းတွေဟာတော်တော်များများရှိတယ်ဥထိတ်လိုင်တို့ရေးထားတဲ့သီဟိုစံတော်ဝင်အရိယာများပုဂ္ဂိုလ်တွေတဲ့ဒီထဲမှာတော်တော်များများအထက်ကရာရဲ့မှတ်တမ်းတွေကိုရေးသွားတာရှိတယ်ပေါ့ညမှာလို့ရေးထားတာတွေရှိတယ်အဲ့ဒီမှာမဟာပုံနာရွာရောက်တော့ကောတိပပ္ပတဆိုတဲ့ရွာနာကမဟာဝိဟာရဆိုတဲ့ကျောင်းတိုက်ကြီးမှာသူဘာဖြစ်တယ်လို့ဆိုအဲ့ဒီကျောင်းတိုက်ကြီးမှာသတင်းသုံးနေထိုင်တဲ့မဟာအနုရုဒ္ဓဆိုတဲ့မထေရအဲ့ဒီရွာထဲမှာဆွမ်းခံတဲ့အခါကျတော့အဲ့ဒီအမတ်ကတော်သူမနာကိုတွေ့တဲ့အခါကျတော့အဲ့ဒီမထေရကြီးကလည်းအဘိညာဉ်ရတဲ့ပုဂ္ဂိုလ်ဆိုတော့ဒီအမတ်ကတော်ဘယ်လာတာတော့လို့သူကြည့်လိုက်တဲ့အခါကျတော့ဝမ္မဘဝထီအောင်သူကတွေ့သွားတဲ့အခါကျတော့ခြိစမ်းကိုတော်တို့တဲ့ဝမ္မလေးကဒီလာပြီးအမတ်ကတော်ဖြစ်နေပြန်ပြီပေါ့အဲ့လိုပြောလိုက်တာကိုတော်တို့ခြိစမ်းမှာအံ့ဩစရာကောင်းလိုက်တာရာဇဂိုကဝမ္မလေးကဒီလာပြီးတော့အမတ်ကတော်ကြီးဖြစ်နေပြန်ပြီကဲဘုန်းကြီးတို့ရဲ့ဘဝတွေလည်းပဲဒီလိုနေမှာပဲနော်ဒီလိုပဲနေမှာပဲကိုယ့်ကိုသိထင်ကြည့်လို့မရဘူးနော်ဟောကြည့်ဝမ္မကကြည်စမ်းအမတ်ကတော်ကြီးလာလုံနေပြန်ပြီနဲ့ဆိုပြီးတော့ပြောတာကိုသူကြားသွားတဲ့အခါကျတော့အဲ့ဒီကြားတဲ့စကားကိုသူစိတ်ထဲမှာထိတ်ခနဲ့ဖြစ်သွားပြီးတော့သူ့ရဲ့ဘဝဇလန်းတွေဟာပြန်ပြီးတော့မှတ်ရလာဇာတိတ္တရဉာဏ်လို့ခေါ်တယ်အဘိညာဉ်ရလို့သိတာကတစ်မျိုးဇာတိတ္တရဉာဏ်ရလို့သိတာတစ်မျိုးဘဝကိုမှတ်မိတဲ့အသိဉာဏ်တစ်ခုကပေါ်လာတတ်တယ်ပေါ့ဘဝကိုပြန်ပြီးတော့မှတ်မိတတ်တယ်ဘုန်းကြီးတို့ကျောင်းမှာဥစဉ်တစ်ပါးအခုကနေ့ထိရှိတယ်ပေါ့အဲ့ဒီဥစဉ်မှာခေါင်းမှာအနေရွတ်တွေတွေ့တော့ဘုန်းကြီးကမေးတယ်မင်းခေါင်းကအနေရွတ်တွေကဘယ်သူကရိုက်သွားတော့လို့ဆိုမွေးရပါတဲ့ဟာဘယ်လိုလုပ်တာတော့ဘယ်လိုမွေးရပါတာတော့လို့ဆိုဟိုဘွားတုန်းကသူကတန်ဃာဖြစ်ခဲ့တယ်တန်ဃာထဲမှာနေတာညကြတော့ဓမြလာတိုက်ပြီးသူ့ခေါင်းရိုက်ပြီးတတ်သွားတာအဲ့ဒီအနေရွတ်တွေကဒီဘွားထီအောင်လာနေဒါသူမှတ်မိတာပြောတာနော်
ကိုရင်တစ်ပါးကတော့သူကသုံးဘဝမှတ်မိတယ်တဲ့သူလူဘဝတော့ကတဲ့ငှက်ကလေးတွေကိုလိုက်တတ်တယ်မုတ်ဆိုးဖြစ်တယ်တည်တဲ့အခါကျသူငယ်ရဲ့ရောက်သွားတယ်ငယ်ရဲ့ရောက်တဲ့အခါကျတော့ခွေးနဲ့ကြီးတွေကလိုက်တော့လက်ပတ်မြင်ပေါ်တက်ပြေးတော့လက်ပတ်စူးကြီးတွေကသူ့စူးတာတဲ့အဲ့ဒါတွေကိုသူပြောပြနောက်ဆုံးအဲ့ဒီငယ်ရဲ့ဘဝလွတ်တဲ့အခါကျတော့အခုလူလာဖြစ်ပြီးတော့ကိုရင်ဝတ်နေတယ်အဲ့ဒါလို့မှတ်မိတဲ့ပုဂ္ဂိုလ်တွေလည်းရှိတာပဲတန်တရားထဲမှာမှတ်မိတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါလို့ဇာတိတ္တရဉာဏ်ရတယ်သူကအေးဝက်မကကြီးစံအောစရာကောင်းတာအမတ်ကတော်ကြီးလာဖြစ်တယ်ဆိုတဲ့သတင်းကိုကြားလိုက်တဲ့အခါကျတော့သူ့ဘဝတွေဟာသူတန်းစီပြီးတော့ပေါ်လာတော့သူတန်ဝေကဖြစ်တော့အမတ်ကြီးကိုသွားပြီးတော့ခွင့်တောင်းပြီးတော့ဘိက္ခုနီမလောက်တယ်ပေါ့အဲ့ဒီဘိက္ခုနီမဘဝမှာတရားကျင့်တော့တိတ်တမဟာဝိဟာရလို့ဆိုတဲ့ကျောင်းတိုက်မှာမဟာသရိပ္ပံတုတ်ကိုဟောတယ်ဓမ္မဂတိကဆရာတော်ကမဟာသရိပ္ပံတုတ်ကိုသူနာရင်မဟာသရိပ္ပံတုတ်ကိုလာတဲ့အတိုင်းနှလုံးသွင်းဆင်ញင်ပြီးတော့သောတာပန်ဖြစ်သွားတယ်အဲ့ဒီကနေပြီးနောက်ဒီဟိုကျွန်းမှာလည်းပဲနှစ်ပေါင်းကြာရှိအောင်စစ်ပွဲကြီးဖြစ်တယ်စစ်ပွဲရပါတော့ဆိုတီဟိုတွေနဲ့ဓမိလဆိုတဲ့ခြေကလားတွေခုခေတ်ဆိုဓမိလဆိုတာတမီပေါ့နော်တမီနဲ့တီဟိုတွေနဲ့တိုက်ပွဲဟာအမတန်မှရှေ့ကြခဲ့တယ်ပေါ့ဒုဋ္ဌဂါမဏိမင်းတို့အခုမျက်မှောက်ခက်မှာလည်းပဲတော့ရှေ့ကြတယ်ဘုန်းကြီးတို့တီဟိုကျွန်းရောက်သွားတာ1989ခုနှစ်ရောက်သွား1989နှစ်ရောက်တော့1982နှစ်ကစပြီးတော့တီဟိုနဲ့တမီလူမျိုးတွေပြိပက္ခဖြစ်ဘုန်းကြီးတို့ရောက်သွားတဲ့အချိန်ဟာအဆိုးဆုံးအချိန်ဖြစ်တယ်နေ့စဉ်နဲ့များဘုံခွဲတာတွေရောနော်တိုက်ပွဲတွေရောလူတတ်တာတွေရောအဗဓမ္မဆိုးဝါးတဲ့အချိန်ပိုင်းအဲ့ဒီရောက်သွားအားလုံးသတင်းစာဖတ်တဲ့ပုဂ္ဂိုလ်တွေတွေ့ကြလိမ့်မယ်မကြာခင်ကမှတီဟိုကဒီတမီနဲ့တီဟိုစစ်ပွဲဟာဆုံးသက်သွားတာနှစ်ပေါင်းအစိတ်လောက်ထိအောင်တိုက်ပွဲတွေကြီးကျယ်ဖြစ်ခဲ့တာပြည်တွင်းစစ်ပေါ့နော်အဲ့ဒါလိုဖြစ်ခဲ့တာအခုတော့ငြိမ်းချမ်းရေးရသွားပြီလို့ပြောမယ်သို့တော့ငြိမ်းချမ်းရေးရသွားတာတစ်ဖက်ကရှုံးလို့ငြိမ်းချမ်းရေးရတာထာဝရငြိမ်းချမ်းရေးတော့မဟုတ်နိုင်သေးဘူးနော်အားရှိလာရင်ပြန်ထအောင်ပါပဲအဲ့တော့အဲ့ဒီမှာပါဠိစာပေမှာဓမိလလို့ခေါ်တယ်အိန္ဒိယတောင်ပိုင်းမှာရှိတဲ့ပြည်နယ်ကြီးတစ်ခုကတမီနာဒူးလို့ခေါ်တာတမီနာဒူးပြည်နယ်ကလူမျိုးတွေကိုဓမိလလို့ခေါ်တယ်ရှေ့တုန်းကစောလတိုင်းလို့လည်းရေးတယ်သူတို့အတန်တွေနဲ့ကြတော့ကြောလပေါ့စောလတိုင်းအဲ့ဒီဓမိလလူမျိုးတွေစစ်ပွဲကြီးပြီးဆုံးတဲ့အခါမှာအဲ့ဒီဘိက္ခုနီမလေးဟာသူ့ဇာတိဖြစ်တဲ့ဘောဂန္တရွာကိုပြန်ပြီးတော့နေထိုင်တာအဲ့ဒီမှာနေရင်းနဲ့ကံလမဟာဝိဟာရလို့ခေါ်တဲ့ကျောင်းတိုက်ကြီးမှာတရားသွားနာအဲ့ဒီကျောင်းတိုက်ကြီးမှာဗာတရားသူနာလဲရတော့ဆိုတော့အာတိဝီသောပမသုတ်တံဆိုတော့သူနာလဲရတယ်ဝေကြီးလေးကောင်နဲ့ဥပမာပေးပြီးတော့ဟောတဲ့တော့ဘုန်းကြီးတို့ဟောထားတဲ့ခိုးဘက်ကန်းကငြိမ်းချမ်းတယ်ဆိုတဲ့အာတိဝီသောပမသုတ်ပဲအဲ့ဒီအာတိဝီသောပမသုတ်ဆိုတာဝိပဿနာကျင့်စဉ်တစ်ခုဒုက္ခလက္ခဏာရှုထောင့်ကနေပြီးတော့ဝိပဿနာကျင့်စဉ်တစ်ခုကိုမြတ်စွာဘုရားဟောကြားထားတဲ့သုတ်တန်တစ်ခုဖြစ်တယ်ပေါ့အဲ့ဒီသုတ်တန်ကိုနာရင်ကနေပြီးတော့သူဟာယဟနာဖြစ်သွားတယ်ဆိုတော့ဝက်မလေးဘဝဟာ12ဘဝပြန်ပြီးတော့တဘဝပြီးတဘဝတဘဝပြီးတဘဝစာထဲမှာတော့73ဘဝလို့ဆိုတယ်တဘဝကတွက်လို့မရဘူးဖြစ်နေတယ်အဲ့တော့12ဘဝပဲတွေ့ရတယ်အဲ့ဒီ12ဘဝပြန်ပြောင်းပြပြီးတော့နောက်ဆုံးမှာအခုတိရိလင်္ကာနိုင်ငံတီဟိုကျွန်းကဘောဂန္တရွာမှာပဲအာတိဝီသောပမသုတ်တံကိုကြားနာရင်းကနေပြီးသူကယဟနာဖြစ်သွားပြီလုံးဝတန်တရားကလွတ်သွားပြီဘာကြောင့်တန်တရားကလွတ်သွားတာလဲဆိုဘဝတဏှာကိုသူအဆုံးသတ်လိုက်နိုင်တယ်ပေါ့ဘဝတဏှာရှိနေသေးသမျှတော့ဝက်ဘဝရောက်လိုက်ကြက်ဘဝရောက်လိုက်
ငရဲရောက်လိုက်လူပြေဖြစ်လိုက်နဲ့တန်တရားထဲမှာဒီလိုလဲနေကြအောင်ပါပဲဒါကြောင့်မို့ဘဝတဏှာနဲ့တန်တရားဆိုတဲ့ဒီတရားကိုကြားနာပြီးရင်တို့တွေတန်တရားလဲနေရတာဟာဘဝတဏှာကြောင့်လဲနေကြရတာဘဝတဏှာကိုမဖယ်ရှားနိုင်သေးသမျှတို့တွေတန်တရားလဲကြရအောင်မှာဖြစ်တယ်အဲ့ဒီဘဝတဏှာဆိုတဲ့တန်တရားထဲမှာပျော်ရွှင်မှုကျေနပ်မှုမျက်စိကမြင်တဲ့အာယုံပေါ်မှာကျေနပ်နေမှုနားကကြားတဲ့အသံပေါ်မှာကျေနပ်တွေ့တာနေမှုနှာခေါင်းနဲ့နမ်းရှူရတဲ့အနတ်လျှာနဲ့လဲရတဲ့အရာသာခန္ဓာကိုယ်ကထိတွေ့ရတဲ့အထိအတွေ့စိတ်ကူးစိတ်တန်းထဲမှာပေါ်လာတဲ့အာယုန်တွေပေါ်မှာတွေ့တာမှုဆိုတဲ့တဏှာတွေအာရမဏနုတယအာယုန်ပေါ်မှာတွေ့တာရတဲ့အနုတယတွေတဏှာအနုတယတွေရှိနေသေးသမျှဘုန်းကြီးတို့တွေဘဝတန်တရားထဲမှာအခုလိုလဲနေကြရအောင်ပါဒါကြောင့်မို့အဲ့ဒီတဏှာကိုတွေးဖို့ရအတွက်တမာဒိဋ္ဌိဆိုတဲ့ဝိပဿနာဉာဏ်ကိုထူထောင်ကြရမှာဖြစ်တယ်တမာဒိဋ္ဌိဉာဏ်ကိုထူထောင်ပြီးတဲ့အခါကျလို့ရှိရင်တဏှာရဲ့တယုတ်အသင်္တရံတွေကိုမှန်မှန်ကန်ကန်တွေးရှိနားလည်လာပြီးထိုတဏှာကိုဖယ်ရှားပြစ်နိုင်တဲ့ဝိပဿနာဉာဏ်အစဉ်စဉ်တက်လာလို့အောင်မြင်စွာရရှိသွားတဲ့မဉဏ်ဖို့ဉဏ်ကိုရပြီဆိုတဲ့အခါမှာတဏှာဟာနောက်ဆုံးပိတ်မှာအမြစ်ပါပြတ်ပြီးတော့အဆုံးသတ်တော်မှာဖြစ်ပါတယ်တစ်ပင်ကြီးတစ်ပင်ကိုအမြစ်ကိုတူးပစ်လိုက်ရင်ထိုတစ်ပင်ကြီးကဘယ်တော့မှပြန်ပြီးတော့အတက်မထွက်တော့သလိုပဲဘုန်းကြီးတို့ရဲ့ဘဝဟာလည်းပဲဘဝတဏှာဆိုတဲ့အမြစ်ကိုဖယ်ရှားပစ်လိုက်နိုင်လို့ရှင်ဘဝထဲမှာစမ်းကြီးစုံကြီးဆန်းကြီးဆိုတဲ့ဘဝတန်တရားရဲ့ဒုက္ခတွေကိုဖယ်ရှားပစ်နိုင်မှာဖြစ်တယ်လို့ကိုစီသဘောကျပြီးတော့တို့တွေတန်တရားကလွတ်ဖို့အတွက်ဘဝတဏှာကိုဖယ်ရှားကြရမှာပဲလို့ဘဝတဏှာကိုဖယ်ရှားနိုင်အောင်အမှန်မြင်အောင်ဝိပဿနာကျင့်စဉ်တစ်ခုဖြင့်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုကဲမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းမာစိတ်ချမ်းသာလူရဆန္ဒပြေပါစေသက်ရှိချမ်းမာစိတ်ချမ်းသာလူရဆန္ဒပြေပါစေဓမ္မောတရံပိဝိတဝါနဝိသာတဗ္ဗေတမုဟတာအာစရမရာတိတိဘာဝနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပြောက်ကြည်တရားစေကိုပိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရအကုန်သောကြောင့်ဝိသာတဗေပူဇာမျက်နှောကိလေသာစိတ်တောက်ဟုသမျှတို့သည်တမုဟတာပိဉ္ကြဘက်တွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောင်းပေမရောက်အောင်ပယ်ဖြောင်းအကုန်သည်ဟောတုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအာစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်ထသောတိတိဘဝကိလေသာဟုပုခတ်သိင်ကင်းငြိမ်းရာအစိဖြစ်ပေထသောနိဗ္ဗာန်ဟုခေါ်ဤပြုတော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအစဉ်စဉ်မြင့်တယ်မြင့်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်တည်းသာဓု